Halo. Rovin, sorry, ခုနကဟိုမှာကျွန်တော်ရဲ့ face ဟိုမှာ page မှာလွှင့်နေတယ် line ကျသွားတော့ line ကျသွားတာလားဘာဖြစ်သွားလဲမသိဘူးကျွန်တော်နောက်တစ်ခေါက်ထပ်အဲ့မှာမလွှင့်ချင်တော့ဘူးထပ်ကျသွားလို့ရှင်ပြောရအောင်အချိန်ပြတ်တယ်လीကျွန်တော် Instagram မှာပဲလွှင့်လိုက်တော့တယ် Instagram မှာစကားပြောရအောင်စိတ်ချမ်းသာတယ်မိအောင်လိုက်ရတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော် page ကဘာဖြစ်နေလဲမသိဘူး page ကပုံမှန်လို့မရအောင်ဖြစ်နေတယ်ကျွန်တော်ပြန်လုပ်ပေးပါမယ်ဟုတ်တယ် line ကြောင်းသွားအဲ့လိုဆိုရင်ကျွန်တော်နောက်ထပ်ပြီးအဲ့မှာလွှင့်ရအောင်မူးမရတော့ကျွန်တော် move နဲ့ပဲလှုပ်မူးအောက်သွားလှုပ်ချင်တော့အဲ့နဲ့မလှုပ်ချင်တော့ဒီကြောင့်ကမလို့ရတယ်စိတ်ချမ်းသာတယ်ဟုတ်တယ် Facebook ကဘာဖြစ်သွားလဲရှိန်ပြတ်သွားပြီစကားပြောနေဟာဒီမှာပြောတော့မှာအဲ့တလီဝါမအိတ်သေးဘူးမအိတ်သေးဘူးလားတဲ့ဘာကြီးလောက်မအိတ်သေးဘူးကျွန်တော်ဆယ်နာရီခွဲအိတ်ချိန်မဟုတ်သေးဘူးဆိုတော့လောဆယ်တော့မအိတ်သေးဘူးပေါ့နော်မအီမှာဟုတ်ပြည်ပြည်နိုင်ချေ page မှာ follower 1 million ပြည့်သွား celebrate လုပ်ပါအောင် follower 1 million ကြာရင်တော့မလုပ်တော့ဘူး page like 1 million ကြာမှာပဲနည်းနည်း post တခုခုတင်တော့မယ်လေဟုတ်တယ်ဘယ်လိုလဲမသိကျွန်တော်အဲ့ Instagram မှာလွှင့်ရတာပဲကြိုက်တယ်ကျွန်တော်စိတ်ဆွမ်းအားကြောင့်လိုင်းကြတော့နေမှာဟုတ်တယ် Robin ဟုတ်တယ်ပထမလည်းလွှင့်ကျင်တာ Instagram မှာပဲလွှင့်ကျင်တယ်အော်ဒါမဲ့လည်းဟော page မှာလည်းစောင့်နေတဲ့ပရိသတ်တွေအများကြီးရှိရပေါ့ဆိုပြီး page မှာလွှင့်လိုက်တာပေါ့နော်ဒါမဲ့လည်းကြည့်ရမူးအောင်လို့ချက်ချင်းပြေးလေဒါမဲ့ Instagram မှာကိုယ့်ကိုအေးအေးဆေးပြောလို့ရတယ်ဟာဟိုကကျွန်တော်အားနေပေါ့ဗာလေအော် page မှာဟိုကလေး comment လေး italy တော့တုံးနေသူတွေအကုန်လုံး page မှာကျွန်တော်ဟို comment man လို့ရအောင်ကျွန်တော်ပြန်လုပ်ပေးပါမယ်တကယ်လို့ page မှာမရဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ personal account မှာကျွန်တော် share တဲ့အောက်မှာလာပြီး man ပြီးလို့ရပါအဲ့ထက်မှာကျွန်တော်အကုန်လုံးဖုန်းပဲလွှဲပေးမယ်လို့ပေါ့နော်ပြီးပြီးတော့ကျွန်တော် level 4အဲ့မြတ်ဆော့ level 4လားမသိဘူး level 4ရောက်သွားပြီဆိုတော့ကျွန်တော်ထက်နည်းနည်း level app ဖြစ်တယ်လို့ဆိုလို့ရရပါတော့Yes, please do live in Instagram. ဟုတ်တယ်မသိဘူး Instagram မှာလွှင့်ရကြိုက်တယ်ဟိုမှာကြာလွှင့်ကန်ကြီးကိုပြင်ဆင်ဘယ်လိုပြောရမလဲဒီဖုန်းကြီးထားမယ်ခုနဆိုလို့ရှိရင်ကိုယ်ငင်ရမှာအဆင်ပြေအောင်အဲ့လိုပေါ့အဲ့လိုလုပ်နေရတာ10 grind ကြောက်ဖို့တော့လုပ်နေတာအဆင်မပြေဘူးဒီမှာကြာနီးနီးကက်ကက်စကားထိုင်ပြောနေရတယ်လို့ပဲဟုတ်တယ်ကျွန်တော်လည်းဖုန်း reset ချလိုက်ဟာဘာဖြစ်သွားလဲဆိုပြီးတော့အားကြောင့်မို့ပါမပေါ့ဘူးကအဲပုံလေးတွေမှန်ပြီပါဘာလို့လဲဆိုလို့ရှိရင်ဒီဟာအားလုံးသူများကြီးလည်းတင်ကြပါပေါ့နော်ဆိုတော့အဲသူ့စော်ကြီးတွေကတယ်လီနော့ကကြည့်ရတူတွေပြောမှာဖော်ဟင်သူ့စော်ကြီးတွေကအဲနေပါအောင်ဘယ်လိုပြောရမလဲသူ့စော်ကြီးတွေဟဲ့အဲ့လိုလည်းမမှန်ကြဘူးလို့ပြောရင်ကြတော့ပြောခံပါလားပြောခံပါလားအဲ့လိုမျိုးဟုတ်တယ် Instagram မှာပြန်လွှင့်ပါမသိဘူးဒီမှာနည်းနည်းစိတ်ချမ်းသာ line လည်းမကြောက်ဘူးလူလဲနေတယ်လीเนาะဟိုမှာလူပေါင်းအများကြီးဆိုတော့လေ comment တွေလည်းမမြင်ရအောင်ကျွန်တော်လည်းအဖုန်းနောက်တလုံးကနေပြန်ကြည့်ရလူကနည်းနည်း annoying ဖြစ်လာကြည့်နေ comment တွေကလေကိုလူတွေပဲမြင်ရတာလीတည်ရမလားဟို top fan တွေပဲမြင်ရပြီ channel တွေမမြင်ရလို့ရှင်လေကွာစိတ်ကောင်းမကောင်းမြင်လို့ဒီမှာကျတော့မြင်ရတယ်ဒီမှာကျတော့အိတ်နေနေအောင်ပြောလို့ရတယ်ဟုတ်တယ်အပြောမခံဘူးဆိုလို့ရှိရင် comment လေးမှန်ပေးပါအားဆိုလို့ရှိရင်ကျွန်တော်ဒီ page မှာဓာတ်ပုံလေးမှန်လို့ရအောင်ကျွန်တော်ပြန်လုပ်ပေးပါမယ်နော်အားဆိုလို့ရှိရင်ကျွန်တော်ရအောင်တော့ပြန်ကြည့်ပေးပါမယ်ဆိုတော့မ
မရရင်တော့ကျွန်တော်ဒီဘက်မှာပြန်ပြီးတော့ပြောပြီးပေါ့နော်ဟုတ်တယ် level 3ဈေးမျိုးအခုခဏခဏရှုံးတယ်ဘာ level ရမလဲဆော်ဒီတော့အုံးဖွာအဲ့ဒီကတိုက်တိုက်စံအဲ့ဒီကဆော် level 4မှာလိုင်းရနှွင့်ရတာဟိုမှာကြည့်နေလူတွေက heavy ဖြစ်သွားမှာပဲနော်ဘယ်လောက်ဆော့ဘယ်လောက်ကြံနေလဲမသိဘူးအော်3ကြံနေတယ်နော်ຕ້ອງກົ້ມຈັນດີແທ້ດີເນາະເດີ້ກໍສົ່ງຈິແລ້ວເນາະເອເລເວດີ3ຈໍຈໍເລີຍມາຫົວມາແລ້ວอ่า3จ่อไว้ဆိုเอ้า4ล่ะไม่รู้ပြောอ่ะมั้ย4ป่ะเนาะตะชิ่งอ่ะทีนี้ตะนี่ลงชุดเต็มมากูคันมาบายเฉยมาตะชิ่งนี่ออๆโซล่ะออโซทีนี้ม้อว่ะมันสูงไหนเนาะไอ้เหรอซ้อจีบาเกมอ่ะทีนี้ไม่ซ้อแตกฟูซ้อแตกเสียมันไม่รู้ล่ะดิเกมเนี่ยดิโลจนเราแลอํานาจเนาะเกมซ้อราไม่ใจฟูไม่ใจฟูซ้อราก็ถ้าจ้ะတော့เบย์ย่าได้เกมนี่ติอ่ะมะล่ะเบย์ย่าได้เกมซ้อจนเราซ้อจีย่าล่ะโหโลเกมอ่ะเนาะจนเราแลไม่ซ้ออูอําแมปฐมดีโฟนเกมซ้อหมดซ้อแต่บะโลมาเกมซ้อพุฟีลิ่งไม่อยากอูผิดเนี่ยติอ่ะมะล่ะไอ้จ้ะหมดcomment มาจ้ะတော့မစော့တက်ဘူးမစော့တက်ဘူးပြောနေလို့ရှင်ဘယ်ကောင်းမလဲဟုတ်တယ်မလား try ကြည့်မယ်ပေါ့စူးစမ်းကြည့်မယ်ပေါ့နည်းနည်းဒီအဲ့လိုမျိုးလေးလောက်ပါနေ့ဒီနေ့ကဘိုက်စာဒီနေ့ကတက်တက်လို့ဆိုတော့တမင်းလည်းမင်းစားရလေဟင်းဟင်းတမင်းဟင်းလည်းကျွန်တော်ညာဘက်ကြာရင်မစားတော့ဘူးဆိုတော့လေပြန်ရောက်တော့မိုးဖက်လေးနည်းနည်းစားတာဘိုက်ပြန်စားတယ်ဆရာမောက်တော့ group ပြန်လာပြန်လာပြီးတော့คุณน่ะแซงคิสตีล่ะอะไรนี่ตอกทาไบซ่าตีกาแฟนี่ตอกเอากล้องมาดิครัชเนี่ยอสินเบียร์กาแฟนี่ตอกมาชุดเต็มมาดิกาแฟนี่ตอกဟုတ်တယ်เลเวล3ลောက်ย่าอย่างยอมแมนบีรู้ยาบาร์ดิだแม้ย่าอย่างน่ะทรายจีบ่เนาะก็มากก็แมนไม่เอาพี่แล้วจนตัวลงไปอ่ะแมนစလန်ပြီးွားရှင်ထဲမှာဟာတာဟာတာတာပညာကြီးဖြစ်သွားဟုတ်တယ်ဒီနေ့ကဟိုဟာဖြစ်လို့ပါဒီနေ့ကတနင်းလာနေ့မလို့စားကော်ဖီတောက်လဲအိပ်ပျော်တယ်ကျွန်တော်ကော်ဖီတောက်ရင်းနဲ့အိပ်မပျော်တော့ဘူးတဲ့ကော်ဖီတောက်လေအိပ်ပျော်လေနေဆွေဆွေပူချောလာရဲ့ bro ရဲ့ပင်ကီပစ်အစကျေးဇူးတင်ပါတယ် try ကြည့်ပါဟုတ်တယ်ဒီအောက်မှာ comment မှန်းလို့မရအောင်ဘာဖြစ်နေလဲမသိဘူးကျွန်တော်လည်းပုံဝမှန်းလို့မရအောင်level 6ကိုကြော်ပြီးရောက်ပြီးတော့ 1k ရတယ်လေဗျာ level 6 ठी ရောက်တယ်ဆိုတော်လို့ပြောရမယ်စကားမလွတ်လားစကားလည်းပြောလွတ်လက်တယ်ပို့လဲပို့ပြီးတော့လဲချောတယ်ဆော9 909 ਨੇ hello မစာလေးကျွန်တော်ကတော့ခမည်းတော်ကိုကြိုက်တယ်ကျွန်တော်ကတော့ခမည်းတော်ကိုကြိုက်တယ်ခမည်းတော်လည်းခမည်းတော်လည်းကျွန်တော်ကြိုက်တယ်ဗျာဒီပင်နေရင်နေကကြောပြောင်းလေးနဲ့ပူချုံနေကိုရမင်းတက်ဟုတ်ပြီ Instagram မှာလွှင့် Instagram မှာစကားပြောရတယ်ကိုအားရတယ်ကိုပို့ပြီးကြည့်ကောင်းသူခံစားတယ် Facebook မှာကြာအာဒီညနာကြီးကိုဒီ day ပေါ်အောင်လေ
ဘယ်နာဘယ်လိုကြည့်အောင်မသိဒါပေမဲ့ဟိုအလုံးနဲ့ပတ်သက်ရင်တော့လည်းလောက်အောင်ပေါ့ဗောနော်ကိုကြီးလည်းမန်နေမြင်လာမြင်ပါတယ်ဒီမှာလည်းမြန်နေပြကြော်ကြော်ဝါကောမဒီอ่ะကိုကြော်စင်းနဲ့ Hello I will tell you ပြောတာ okay တယ်လီဖုန်းသုံးတယ်မစော့တက်ဖို့ဖြစ်မစော့လာပဲမိစော့စော့တက်ဆရာမလို့လေမရေဒီမှာလေဒီအောက်လေးမှာကျွန်တော်ကအဲမှာဆိုရင်ကျွန်တော်ပြပါမယ်မစော့တက်တဲ့လူတွေအကုန်လုံးကိုဖိရင်မိတင်ပေးရအောင်လားမသိဒီမှာလေဒီအောပါညင်ရဲဆိုတဲ့အားလေးကိုအာဟိတ်ပြောဒါလေးကိုနှိမ့်လိုက်လို့ရှိရင်စော့လို့ရပါပြီမမမြင်ဘူးလားရှင်မမြင်ဘူးမတူမီးတူတူကြောမြင်ပါလေကောမဒီကလည်းမြင်တော့ကျွန်တော်မှလည်းအမြင်ပြောရပါဘောနော်တယ်ရီတော့ပေးခဲ့ကလေးဟုတ်တယ်ကြိုက်တယ်ဩကာဘူးတော့မလည်းဖြန်တယ်လီနော်ကတ်ဝဲပြီးဆော့ပြီးတဲ့ဟမ်ညီမမက်နေမပေါ်ဘူးကိုကျော်ဟုတ်တယ်ညီမလေးမက်နေမပေါ်ဘူးအော် level ရကြတော့ तू က I love Instagram mode more natural ဟုတ်တယ် level ကြတော့တစ်စင်းမီတစ်စင်းတော့မြင်းမြင်သွားတယ်ဒါပေမဲ့ तू အဲ့ထဲမှာ तू cancel မပြန်ဖောက်တော့ဘူးเนาะတချို့ကြတော့လဲ 1k ပေါက်တဲ့လူတွေပေါက်တယ်ကျွန်တော်ဆိုနေက 1k ပေါက်တယ်ကျွန်တော်ပြင်းနေအဲ့ဒါထိုင်ရင်စော့ဝင်နေတယ်ပုံမှန်အာတိတ်မစော့တော့အာကျွန်တော်တကယ်ချင်းအဲနန်ဟွာကဖြူရီကနန်နာ sorry crap ဝနီအမုံမတီဆီလက်ဝနီအမုံမတီဆီလက်တိုင်းမိုင်းยานี่ဟုတ်တယ်လွမ်းရတော့မယ် Share I don't like the cane to ever buy Telenor and test okay you should test အရှိမပန်တကူပါဖြစ်တယ်ဆိုတာမနေ့ကကျွန်တော်တို့ကကျွန်တော်ပန်တကူပြစ်တယ်သူများရဲ့ Facebook မှာမြင်တာတော့သိရပါတော့ကိုလည်းပြစ်ချင်တယ်ဒါပေမဲ့ shooting ကမနေ့ကနောက်ကျတယ်အာ sorry မနေ့က shooting မဟုတ်ဘူးဟာအဲအဲ့ရချမ်းသာမှာ live လွှဲမျိုးတော်တော်လေးမပြန်ပြစ်ဘူးပေါ့နော်အဲအဲ့ကွန်တို live ကြည့်ညာနဲ့ဘာညာဆိုတော့တိတ်မပြန်ပြစ်ဘူးပြန်ပြစ်ဘူးဆိုတော့နောက်ကြတယ်ပန်းတကူတော့မလုပ်ဖြစ်ဘူးပေါ့နော်အဲ့နဲ့ပြန်ရောက်တော့ the voice ကြည့်ပြီးတော့ကျွန်တော်အဲ့နဲ့လုံးကြည့်အောင်မယ်ဆိုပြီးကျွန်တော်အဲ့ဟွာလေးတွေဟွာလေးလှိပ်ပြီးတော့အာရက်ွက်ထဲမှာပါကို့အိမ်ရှိမှာဟိုထောက်လိုက်ဒီထောက်လည်းပတ်စံဘယ်နဲ့ထောက်လဲမသိအဲ့ဒါအဲ့ဒါလိုက်ကောက်တာကို့တူမတွေလိုက်ကောက်ပြီးလို့ရှိရင်အာည12နာရီထိုးတယ်ဒီအရင်နေရအိမ်တန်းမှာရက်ွက်ထဲအနီးလေးလည်းမင်းသားပြစ်တယ်ဆိုပြီးလန်ဒန်မီးတွေနဲ့လာထိုးကြည့်ပျော်စရာကြီးပါဒါပေမဲ့ယူလို့စရတာပေါ့နော် must တက်ထားတာပေါ့ please notice me I would cry if you do okayဟုတ်တယ်ဟိုပဲရင်းလိုက်ဒီပဲရင်းလိုက်ဆော့တာ Do you watch the state of Korean drama? Oh, start, yes. Start at G, yes. Start at ကလေ3ပိုင်းပဲရှိသေးတယ်။ဒါပေမဲ့ start at ကကြတော့ तू ကဟိုကြည့်ရတာအရင်စိတ်ချမ်းသာဖို့ကောင်းတယ်လေ။တစ်ဖက်မှာကျတော့ဟိုဘာကိုပြန်ကြည့်လဲဆိုနေပါဦး Penthouse ကြည့်နေအတွက် start atပက်ရောပါမကြီးတဲ့တိပါတယ်ချိုင်းရအပေးနေတောင်နုကုံက54ရက်ကွက်ပါဟာလိုက်လွေပြီစစောအိတ်ကပဲဘလက်ကြိုက်ခြင်းတော့မှာဆိုလေစစောအိတ်မရမှာI think my camera is missing on the way. ဟုတ်ရပါဘူးပြတော်သူလာစပွဲပြတော့ပါ။ဒ
ထိပေါင်းရင်ဟုတ်တယ်ချိန်ချင်းတွေးတာပေါ့နော်ဒါရေစက်ပါလို့တွေးရတာဆိုကိုယ့်ရဲ့ဒီဝီလက်တွေဝီလက်ဆိုကိုယ့်စောကြီးတွေပေါ့နော်အကုန်လုံးနဲ့ပေါင်းပြီးတော့ကျွန်တော်ကအဲ့လိုမျိုးကျွန်တော် charity group charity ဆိုပြီးတော့ Facebook မှာကျွန်တော် group ဖွဲ့လိုက်ပါမယ်အဲ့ group မှာကျွန်တော်ဝင်ပြီးတော့ join ပေးကြပါအဲ့မှာကျွန်တော်အားလုံးတက်နိုင်ပေါ့နော်ကျွန်တော်အဲ့ဒါလေးကို plan လုပ်ပါမယ်အဲ့ဒါလေးကျွန်တော်တယောက်တည်းလုပ်ဖို့ကြာကျွန်တော်မလုပ်နိုင်သေးလို့ပေါ့နော်အခုကားရဲ့ဝင်သွားတာဖြစ်တဲ့အတွက်မလုပ်နိုင်သေးဘူးဖြစ်နေတဲ့အတွက်ဟိုကျွန်တော်တို့ကိုတက်နိုင်တာလေးလှူပြီးတော့ကျွန်တော်ဆိုနောက်ဆုံးအကြီးဖြစ်သွားမယ်ဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးကျွန်တော်အိမ်မက်ပေါ့နော်ကြောင်းနေပါကြီးကျွန်တော်စောက်ချင်တယ်အဲ့လိုမျိုးအဲ့လိုမျိုးဆိုတော့တနည်းတော့ဖြစ်လာမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတော့လုပ်ချင်တယ်အဲ့လိုရ plan ရှိရပေါ့နော်ဟုတ်ရဟုတ်တယ်လာမင်းလေးနောက်ရက်ဒီဆိုရင်ရောင်းချာချာဖြစ်တော့မယ် agreement to ဆိုတော့ဟိုတကယ်လို့အဲ့လောက်ကြီးကြီးလည်းမဖြစ်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့အသေးအဖွဲလေးပေါ့နော်ကိုတက်နိုင်တလားပဲဖြစ်3လတစ်ခါပဲဖြစ်အဲ့လိုမျိုးလောက်ခုကျွန်တော် plan social charity ဆိုပြီးကျွန်တော်လုပ်မယ်လို့ပထမပြောပြီးတည်းကကျွန်တော်မလုပ်ရသေးဘူးဆိုတော့လည်းကားရိတ်ဝင်သွားတဲ့အခါမှာအလုပ်ရန်ချုပ်တယ်ပေါ့နော်ကားရိုက်အတွက်အာယုံဆိုင်ကလာဆိုအဲ့ဘက်ကိုအာယုံမဆိုင်နိုင်ဘူးပြန်ရောက်ရင်နားရတယ်မင်းတို့ဆိုဂျင်သွားရတယ်ဟာအဲ့လိုမျိုးနည်းနည်း run ရတာဖြစ်တဲ့အတွက်ပေါ့နော်တူတူလှူကြမယ်အဲ့ဆိုတော့group ဆိုဟို chat box မှာ group လောက်တာမဟုတ်ဘူးเนาะကျွန်တော်ပြောတာဒီ Facebook ဒီကျွန်တော် we let group လောက်တူလို့ပဲအဲ့မှာ charity မှာ group လောက်မယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် run ဖို့ကျွန်တော်စဉ်းစားထားရပေါ့နော်ဒါလည်းကျွန်တော်နည်းနည်းတိုင်ပင်အောင်မယ်ပေါ့နော်ဆိုကျွန်တော်တို့ဟိုဘလောက်ပဲတက်နိုင်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်ရွေချက်တွေအထမြောက်သွားပြီဆိုလို့ရှိရင်ကို့အရာအကြီးတစ်ခုဖြစ်လာမယ်ပေါ့နော်အဲ့ဒီအချိန်ကြောင့်လို့ရှိရင်ကျွန်တော်တို့ဟိုအားလုံးလည်းကုသိုလ်တူတူဒီဘွားမှာကျွန်တော်အကုန်လုံးချစ်ကြတယ်ဆိုတာလည်းဒါအရင်တော့ကျွန်တော်တို့တွေကတစ်ချိန်ချိန်မှာတွေးဆောင်ခဲ့ကြတယ်ပေါ့နော်ဥပမာဟိုးနိုင်ငံသားမှာရောက်နေတဲ့လူတွေကပါချစ်ကြတယ်ဆိုတာကျွန်တော်ရေဆက်ပါခဲ့ကြတယ်ပေါ့နော်ဘွားတစ်ခုမှာဘာတစ်ခုမှရည်စက်ပါခဲ့ကြတယ်ဟိုကျွန်တော်ခံစားမိရပါတော့တယောက်နဲ့တယောက်ကဟို928မြစ်တာနဲ့ချိတ်ကြတာကျွန်တော်ရှိရဘာမှမျှော်လင့်ချက်မဟုတ်ဘဲနဲ့ချစ်ကိုတသက်ချစ်လို့ကျွန်တော်နဲ့အတူတူအဲ့လိုမျိုးအခုဇကားတွေကြည့်ရကျွန်တော်ရှိလက်ဆောင်တွေပို့ပေးတယ်အဲ့လိုမျိုးကျွန်တော်နဲ့ပတ်သက်အမြင်နဲ့နားဆွေးနေရကျွန်တော်ရှိစာတွေပို့ရအများကြီးရှိရပါတော့ဆိုတော့အဲ့လိုမျိုးမှာကျွန်တော်တစ်ခါကျရင်စာမပြန်နိုင်တာရှင်းလဲနားလဲပေးပါပါတော့ဆိုကျွန်တော်တို့ကဘွားတစ်ခုမှတွေ့ခဲ့ကြတဲ့မိတ်ဆွေတွေဖြစ်တဲ့အတွက်ဒီဘွားမှလာပြီးတော့နေဒီတယောက်နဲ့တယောက်ဝေးနေကြပြင်မယ်သိရမလားအကြောင်းတိုက်ဆိုင်ပြီးတော့ဒါအခုဆိုဖန်နီကနေပြီးတော့ဆိုကျွန်တော်နေမိသားစုတွေတောင်ဖြစ်ကုန်ကြပြီပေါ့နော်ခင်ကုန်ကြပြီပေါ့ဆိုတော့ဒါရေဆက်တွေပေါ့နော်ကျွန်တော်တို့ကဟုတ်တယ်ကောင်းသောရေဆက်တွေပေါ့နော်ကိုအုတ်ကာပေါ့ဟုတ်တယ်ကိုကောင်းသောရေဆက်ပေါ့နော်ဆိုတော့အဲဒီရေဆက်ကောင်းလေးနောက်တန်တရာထိပအောင်ကျွန်တော်အလှူတွေလည်းလှုပ်ချင်တယ်ပေါ့နော်ဒါကျွန်တော် feel တယ်မဟုတ်လားဒီနှစ်ကတော့ကျွန်တော်ကိုဗစ်ကာလမှာကျွန်တော်အနေထားနဲ့ကျွန်တော်တက်နိုင်တာဆိုတော့ကျွန်တော်လှုပ်ပြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ကိုတက်နိုင်တာလေးပေါ့နော်ဆုစုပြီးတော့လုပ်မယ်လို့ကျွန်တော်စဉ်းစားတယ်မကျွန်တော်တယောက်တည်းလုံးလုံးစဲမလုပ်နိုင်သေးဘူးဖြစ်နေရပါတော့ကျွန်တော်ကအမှန်တမ်းပြောရင်ကျွန်တော်ဇလန်တွေရိုက်ပြီဆိုရင်ကျွန်တော်ဖုန်းမတုံးတော့ဘူးပေါ့နော်ရိုက်အခုပြန်လာမှတုံးဖြစ်တာအများကြီးကျွန်တော်မနေ့ထေးရမနေ့ဆိုရင်ကျွန်တော်အခုဒီအပိုင်းတော့ပို try ရပါဘောနော်မနေ့ဆိုဆောကြီးဂျင်သွားရတယ်ပြီးရင် shooting တမ်းပြီးဆိုတော့ကျွန်တော်ဘလုံးမဒီဖုန်းเนี่ยကျွန်တော်အမြဲတမ်းတစီကျွန်တော်မရှိတော့ဘူးဘောနော်ဝေးသွားတယ်ပြီးလို့ရှိရင်ကျွန်တော်shooting ရောက်ဘာလုပ်လဲဆိုတော့ကျွန်တော် secret တွေကိုပဲကျွန်တော်ကကြည်နေအောင်ရှေ့ဖက်လိုက်နောက်ဖက်လိုက်ရှေ့ဖက်လိုက်နောက်ဒါမှလည်းကိုယ်ပြန်ကြည့်ရပြိတက်ကလည်းကြောထက်ဆိုပြိတက်ကိုမျက်နှာမငယ်စေချင်ဘူးပေါ့နော်ကြောက်ထက်စော်ထွက်တဲ့ကားကြီးအကုန်လုံးမှာပြိတက်တွေအချစ်ကြတယ်သူ့ fan တွေသူ့ချစ်ကြတာဘာကြောင့်လဲဆိုတာမျိုးပြန်ကျွန်တော်ဖြစ်စေချင်တယ်အဲ့တော့ကြောင့်ကျွန်တော်ဘက်ကဟန်ထွက်ပါစားအားဆိုင်တယ်ပေါ့နော်ပြန်ရောက်လို့ရှိရင်ကျွန်တော်ထွက်ဘယ်လိုပြောမလဲမီတိုင်းပေါ့နော်မီတိုင်းမှာဖုန်းကိုတော့တုံးပစ်တယ်အဲ့ချိန်မှာရအောင်တော့တခြားຢာတွေတော့လှုပ်ဖြစ်တာပေါ့နော်ဥပမာဓာတ်ပုံရိုက်ဖို့လို့ပါတော့တခြားချင်ရိုက်နေလို့ရှိရင်ဒီကားရဲ့ရိုက်နေဆဲဆင်းပုံမှာဆိုကျွန်တော်ဘာဓာတ်ပုံမှာမရိုက်ချင်တော့ဘူးဆိုတော့ဒီ secret တွေ dialogue တွေပြောရပြီဆိုလို့ရှိရင်ကျွန်တော်အရန်အားဆိုင်ရတယ်ပေါ့နော်သူများတွေတော့မသိကျွန်တော်တော့ကတော့ပို့ပြီးတော့ဂယုဆိုင်ရတယ်ဒါမှလည်းဒီအသီးပွင့်ကိုကတစ်ချိန်ချင်းပြန်ပြီးတော့ဟိုဟာဖြစ်တဲ့အချိန်မှာကိုပြန်ခံစားရမှာလीဆိုတော့ဇကားတကားမှာ
ကောင်းကောင်းတဲ့ခံမဖြစ်ဖြစ်ဗီလိန်မဖြစ်ဖြစ်ဘလိုခံမဖြစ်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်ကတော့ဟိုစဉ်းစားရတယ်ပေါ့နော်စဉ်းစားရတဲ့ဖြစ်တဲ့အတွက်ဖုန်းနဲ့တော့နေနေအနေဝေးရယ်ဆိုတဲ့အတွက်အဲကြောင့်မို့ဟိုနောက်ပိုင်းကိုတော့ဆိုရှယ်မီဒီယာတော့မပြအောင်တော့ကျွန်တော်ရအောင်လုပ်ပါမယ်အကယ်လက်ဟာမှုရှိရင်တော့ကျွန်တော်နားလည်ပေးပါဟုတ်တယ်ဇော်ကြီးတို့အဲအကြောင်းကိုလေဒီနာမည်ဒီဒီ fandening ပေါ့เนาะကျွန်တော်ပေးပြသွားရလေအဲ့ဒါဒီအကြောင်းပေါ့ပေါ့เนาะfandening ပေးပြတဲ့အကြောင်းပြန်စဉ်းစားလိုက်တော့ကျွန်တော်အရင်တော့ကတော့ဘိုးနာမည်စဉ်းစားတာပေါ့เนาะ anyway ဘိုးနာမည်စဉ်းစားတော့ကျွန်တော်မှာချစ်တဲ့လူတွေကမြန်မာပြည်ကပြည်သက်တွေအာမြန်မာပြည်ဆိုတာတဲ့မြန်မာလူမျိုးတွေပေါ့เนาะဆိုတော့မြန်မာလူမျိုးเนี่ยရင်းရင်းနှီးနှီးရှိမဲ့နာမည်လေးတခုစဉ်းစားရယ်ကျွန်တော်ကတော့ကျွတ်ထက်ဇော်ဆိုတာကျွတ်ထက်ဇော်လို့ပြောင်းပြီးသွားတဲ့အချိန်မှာပို့ပြီးကျွန်တော်တို့အနုပညာလမ်းကြောင်းမှာအနုပညာလမ်းကြောင်းမှာပို့ပြီးဟိုချိရရတဲ့သူတွေပို့ရလာပါတော့ဥမာကျွတ်ထက်ဇော်လို့ပြောင်းပြီးရတဲ့အချိန်မှာဒီအခုကြည့်နေရဲ့ကျွန်တော်ပြည်သက်တွေအများကြီးရောက်လာတယ်ပေါ့နော်ကျွတ်ထက်ဇော်ဖြစ်သွားပြီးရဲ့နောက်မှာဆိုတော့အဲဒါဇော်ဆိုတာကျွန်တော်တို့ဒါအထူးကြရတယ်ပေါ့နော်ဇော်ဇော်ဆိုတာအထူးကြရတဲ့အတွက်ဇော်စဉ်းစားတယ်ဇော်ကနေမှနောက်ဆုံးဇော်ကြီးဆိုတော့လည်းဝိဇာဇော်ကြီးတပတိဆိုတာရှိရလေဇော်ကြီးဆိုတာလည်းတကယ်ကိုကောင်းတဲ့နာမည်လေးပေါ့နော်ဆိုတော့တိတ်နမိတ်ကောင်းတဲ့နာမည်လေးဆိုတော့ဒီအောက်မှာဖြစ်ပေါ်လာရဲ့ကျွန်တော် fan တွေအကုန်လုံးကကျွန်တော်ရန်အကုန်ချစ်ကြတယ်ဆိုတော့ဒီနာမည်လေးနဲ့လည်းပတ်သက်ပြီးတော့ဟုတ်ညူတဲ့သူတွေကကျော်ထက်ဇော်လေးအရေးလေးရှေ့ချုံးလေးတော့နေရောဝဲနော်ဆိုအားလုံးကရန်ချစ်ကြရတဲ့ကျေးဇူးအများကြီးတင်ပါတယ်ဒီအားလုံးဇော်ကြီး family အခုဆိုလို့ရှိရင်အလုံးနဲ့ပတ်သက်လို့ရှိရင်တို့တော့ဇော်ကြီးတွေကိုပြောပြပအောင်ဇော်ကြီးတွေကိုပြောပြပအောင်ဆိုတဲ့စကားလေးအရင်ပီတီဖြစ်တယ်ပေါ့နော် client တွေဘက်ကနေပြောဆိုတော့ဟုတ်တယ် channel နဲ့ chain တော့လွမ်းပါတယ်ဟုတ်တယ်ဒီနေ့တော့ကျွန်တော်ဒီနေ့မှာအလုတ်ချင်ဆုံးရတကူမလုံးတော့ကျွန်တော်လုံးဝခီးမထွက်ကြတာပဲကျွန်တော်လောက်ခီးထွက်ချင်တဲ့သူကကျွန်တော်ပဲရှိတယ်နိုင်ငံတွေကိုကျွန်တော်လောက်လေးလာချင်တဲ့သူကနိုင်ငံတွေလေးလာခွင့်မရအောင်ဒီနှစ်ကအရန်ဆိုးတယ်ဒီနှစ်ကဆိုစိတ်ကြိုက်ဟိုလောက်တော့ဒါ6နိုင်ငံတော့ရောက်သွားရပါတော့ဒီနှစ်တွေးရတာပေါ့အများကြီးသွားမယ်ဆိုပြီးတော့ဘယ်မှမရောက်လိုက်ဘူးအမလေးတို့မင်းသားတွေမှာတယောက်တည်းကိုပဲအားပေးရပါချေစုတင်ပါတယ်ဒီအဓိကအားလုံးရဲ့မေတ္တာပါပဲကျွန်တော်ကိုအမြဲတမ်းဟိုအဲ့ဒီစကားလေးတော့ကျွန်တော်ရမ်းကြိုက်တယ်ဗောနော်အားလုံးပြောကျွန်တော်ဆိုတော့ fan တွေကိုသူများတွေဟိုအရန်ဟိုဖြစ်တယ်ဗောနော်ဟိုအရန်တဘောကြတယ်ဗောနော်ဟိုချစ်ပေးကြတယ်ဗောဒီနေ့လို့ဆိုလို့မနေ့ကဆိုလို့ရှိရင်လည်းအဲ့လိုမျိုးလေးရောက်လာတဲ့စကားအဖွင့်မှာဆိုလို့ရှိရင်လည်းကျွန်တော်ဟိုချစ်တဲ့စိတ်နဲ့ဟိုဗောဟိုမေတ္တာတွေဗောနော်ပို့ပေးကြတယ်လက်ဆောင်နေမှာမေတ္တာတွေကခက်ခက်ဆိုးဂျပန်ကနေဆိုအမှန်တိုင်းပြောရင်ကျွန်တော်ပထမတွေ့တာကိုဗစ်ကာလပြင်ပထမဆုံးတော့ကျပန်သွားပြင်မလားတော့မသိဘူးဗောနော်စဉ်းစားနေရပါဒါပေမဲ့ကျွန်တော်ကားရိုက်တရတစ်ဆက်နေဆိုတော့အဆင်ပြေဘူးဒီနေ့ဗီဒီမစိတ်သေးဘူးလားပြင်မန်းနေရထင်တယ်ချက်ဟုတ်တယ်အမှန်တမ်းပြောရင်ဗီဒီစိတ်ရအောင်မပြီးသေးဘူးဆိုတော့ကျွန်တော်အဓိဋ္ဌာန်ဝင်တာတစ်ပတ်ပြည့်သွားတဲ့အချိန်မှာကျွန်တော်ခဏရပ်လိုက်တယ်ဗောနော်ဟောဆိုဒီနေ့ကျွန်တော်တက်တက်လို့စားတယ်ဒါပေမဲ့ဒီနေ့တော့မရွတ်ကြသေးဘူးဒီနေ့မြစ်တာတော့ကျွန်တော်ရွတ်တာရဲ့နည်းနည်းများတယ်ပေါ့များရဲ့ဆိုတော့အဲ့ခါနီးဆိုရင်ကျွန်တော်တနာကြီးကိုယ်လောက်တော့အချိန်ယူရမယ်ထင်တယ်ဖရာဖရာစီရှိပါတွေ့မှာတွေ့မှာဖူမီကိုညီမလေးတွေ့မယ်ဆိုတော့အချိန်ပေးရရပါတော့ဖရာရှုခိုးဆိုတော့အခုလောလောဆယ်မရှိခိုးရသေး live လေးနေ
ဂျပန်သွားပြင်နဲ့ကို့ကိုဂိုင်းလုပ်ပေးမလို့ဂျပန်သားတင်နေပါတယ်ကျေးဇူးတင်ပါတယ်ကိုလည်းတင်နေပါတယ်အခု first covid မှာတင်နေအာဂျပန်သားတော့အရင်ထိတွေ့ပြီးသားဖြစ်နေပါတော့ဒါပေမဲ့ခဏနားလိုက်တယ်ခဏနားတယ်ဆိုတာဒီဘက်မှာအလုပ်တွေနဲ့ပြန်ပြီးဟိုဘက်လက်ချင်မှာမလိုက်နိုင်ပါဘူးလို့တည်းမဟာသမယတုတ်ရွတ်လာရွတ်တယ်ရွတ်တယ်မဟာသမယတုတ်ရွတ်တယ်ဒီနေ့လည်းရွတ်အောင်ပဲဟုတ်တယ်ကိုဗစ်ပြီးရင်တွေးကြပါတယ်ချစ်စိတ်ကြီးမဟာသမယတုတ်ရွတ်ပါတယ်အမ်ပဋ္ဌာန်းလည်းရွတ်တယ်ပေါ့နော်ဆိုတော့ဖျားတရက်လောက်တာနဲ့ဖုံးကြီးဝတ်သွားတယ်တော့မဆိုင်ပါဘူးအဖိုက်တော့တင်ပြီဟုတ်တယ်အဖိုက်တင်ပြီပါတယ်ရှိပြီမထီကတော့ဥစ္စာမှာကျမကြီးကယူဆိုင်ပါတာလीဟုတ်ကဲ့ပါဒီချိန်ကတော့ကျမကြီးယူဆိုင်မဲ့အချိန်ဖြစ်နေတဲ့အတွက်အားလုံးကယူဆိုင်ကြပါဖျားတရက်ပို့လောက်ကြပါပထမ်းရုံမှာပထမ်းကတော့ကျွန်တော်ကအလို့ရွာတာဖြစ်တဲ့အတွက်ကျွန်တော်တို့က15မိနစ်တောင်မှခိုက်ဆိုင်မကြတော့တစ်တော့မြိုက်တာကြပြီဟုတ်တယ်တစ်တော့မြိုက်တာကြတစ်တော့ကရန်အားဆိုင်နေနေအချိန်မပေးနိုင်သေးဘူးဖြစ်နေရand fight တင်နေတယ်ပြီးတော့မယ်တထက်ပြောကြမလား and fight တင်ပြီးတော့ဂျပန်ယူရီးယားရေဂျပန်စာတင်လားယူရီးယားစာတင်လားအင်္ဂလိပ်စာလေးလာလိုက်ကိုရီးယားကအကြည့်ရောကိုရီးယားလူတွေကနားတွေပြန်ဆွဲနေပြန်ရောကတ်စတင်အတွေ့အကြုံကဒီကားကတ်စတင်အမုန်းမသည့်ကတ်စတင်တော့ဆိုရင်လွန်ခဲ့သော၄နှစ်မှာကျွန်တော်ကျွန်တော်တို့မိသားစုလိုက်ပေါ့နော်ပထမဆုံးကျွန်တော်ဟိုသွားတယ်ငွေဆောင်သွားကြတယ်သွားကြတော့သွားပြီးအသက်ဟိုပဲရှိအောင်မယ်ကျွန်တော်စိတ်ထင်23တောင်ပြည့်သေးဘူးလားမသိဘူးအသက်23တောင်ပြည့်သေးဘူးထင်တယ်အဲ့ဆန်ကျွန်တော်သွားကြတယ်ပေါ့နော်သွားပြီးတော့အဲပြန်လာတဲ့အချိန်မှာကျွန်တော်ကတ်စတင်ရှိတယ်ဒီနေရာကိုအဲ့ဆန်ကျွန်တော်တို့ first time ကတ်စတင်ပေါ့နော်ပုံစံလည်းဒီလိုမျိုးမဟုတ်သေးဘူးနည်းနည်းပြင်ဆင်တတ်ပေမဲ့အရင်ကြီးမဟုတ်သေးဘူးပေါ့နော်ဆိုတော့ first time customer မှာဒီကားရှိတယ်ပေါ့နော်ဆိုတော့ရောက်တဲ့အချိန်မှာအကုန်လုံးကလည်းဟိုကိုယ့်ရှေ့ရာစီနီယာတွေအကုန်ဖြစ်နေတာပေါ့နော်အဲ့တော့ကိုယ့်ရှေ့ရာစီနီယာတွေနဲ့လောက်ရတဲ့အချိန်မှာကိုယ်မနည်းနည်းတော့စိတ်ပူတာထက်ပေါ့နော်ဟိုပါပါဒီကားလေးကမိုက်သွားပြီဆိုတော့ကိုယ်သိရဲ့အလှဆုံးဖြစ်နေတဲ့အမိုက်ဆုံးနေရမယ့်ကားဆိုတာသိရဲ့ဆိုတော့စိတ်ပူတာပေါ့နော်ကာရှုတယ်မှာအဆင်ပြေဘယ်လိုခေါ်မလဲရိုက်ရတာအဆင်ပြေပါမလားကိုယ်ကိုရွေးပါမလားဆိုပြီးတော့လေလို့စိတ်ပူတယ်ဒါပေမဲ့ပါသွားတဲ့အချိန်မှာငိုတော့ငုံမိရပါတော့အဲဒါခဏခဏပြောခုပါတယ်ကိုကျော်ရကိုဆိုင်နေချီလို့ရလားဘယ်အဆုမီနာဆိုင်ခုတော့အရန်ချောင်းနေကျေးဇူးတင်ပါတယ်မိမ၃ယောက်စလုံးဘယ်လောက်ထိချက်လဲလို့ချစ်တယ်မိမတော်လုံးချစ်မသူကခိုင်မင်းတက်ငပလီလာတော့ကလေတဲ့ငပလီလာတော့တွေ့အာဟုတ်ငပလီလာတော့တွေ့ရလားညီလေး2019မဟုတ်ဘူးအဲ့ကကတ်စတင်လောက်တာ2016မှာလောက်တာ2019မဟုတ်ဘူးတယ်ရီနော်တယ်ရီနော်ဤဘက်မှာအရင်ကျေးဇူးတင်တာကျေးဇူးတင်ပါတယ်ချစ်တွေများတော့ကောင်းလေးနဲ့ပြန်တွေ့မယ်တဲ့ You did the best ပါအရင်ကြိုက်တဲ့အော်ပတ်စံတစ်ထောင်လက်မထိုးပြီးကန်ကန်တိပြီညီမလေးအကုတ်ပုံတင်တာညီမလေးပုံမဟုတ်တော့မတည်ဖြစ်နေအခုစစ်ဖျားပေါ်ကပုံဖျားပေါ်ရိုက်ထားပုံကိုတတ်ထားတယ်လိုက်ပြီးပြီးတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါ
လွမ်းနေရအချိန်ပိုချစ်မယ်မဲ့နေမိတော့လဲကိုမတာဝန်ရတက်မှုရေတိပါတယ်မတိရမြင်ပါရေးနေရလဲတရေချောင်းပြောပါတရေချောင်းပြောရင်အိမ်မပြောဖြစ်တော့မှာပေါ့ညီလေးကတရေချောင်းကတရေချောင်းကတခါတော့တခါတော့ဆယ်ရင်းတော့တခါတော့အလိုထောက်ခံမှုပဲအဆောင်ကနေလေယောက်ျားလေးခိုးပြီးတော့အဆောင်ကနေခိုးထွက်ကြတာလေပြန်လဲပြန်အောင်တရေချောင်းခံနောက်လဲကြနော်တတိကောင်းစွမ်းလာမင်းနဲ့ဖျားလို့ဆေးဖျားလို့စေးကမှစေးပါထိုးယူလိုက်တကယ်ချင်းနေကောမက်လည်းမပေါ်ဘူးမပေါ်ဘူးတဲ့ဘာလဲမပေါ်မပေါ်ဘူးကိုကချစ်စရာလေးညီမလည်းချစ်စရာလေးပါဆိုတော့မဟုတ်ဒီနေ့ကားရိုက်ခင်မှာထည့်ရိုက်တာဆိုတော့မချုပ်ကြသေးဘူးအနည်းမကားတဲ့မှာထည့်တာရမုံမတီးရလက်စွပ်ကလေးပြန်တွေးတော့အော်တတိအောင်ရအလက်စွပ်လေးကလေးရဆိုမဲတော့မဲသွားပြီအဲ့တုန်းကတော့မုံမတီးကြွန်ပြောဥပါရမုံမတီးကတော့လက်စွပ်ကလေးရတော့ဘာလဲဘယ်ရောက်ဝယ်ရလဲနေပါဦးတငယ်ချင်းဝယ်ခံလိုက်တာပေါ့နော်ဒါလေးကတော့အစ်စ်ကလေးပါညတကူအထုပ်ပြင်ဘာလဲပန်းတကူပြဖို့အထုပ်ပြင်တာပါလေးကြောက်လိုက်တာဇင်းရှင်နဲ့ဇင်းရှင်နဲ့အဲ့တုန်းကမရှိနေဆိုတော့အမပေါ့နော်အဲ့လိုမျိုးဟာသမင်ရှင်ကြီးရုပ်ရှင်တွေကလို့အင်ကြီးအဖြူကြီးနဲ့သမင်ရှင်ကြီးအဲ့ဒီမှာ brain box ပါယက်နေတာကျွန်တော်ကယောက်ျားလေးဆောင်တဲ့ main လေးဆောင်ကအလဲမှာချက်နဲ့ချန်ချားတယ်ယောက်ျားလေးဆောင်မှာကဂိုက်ဆရာပဲရှိရဂိုက်ဆရာကိုနှိပ်ပြီးဂိုက်ဆရာအိတ်သွားပြီဆိုရင်အကုန်လုံးအတန်းစီပြီးထွက်ကြတာပေါ့နော်ဆိုတော့ကျွန်တော်ထွက်ကြတာအဲ့ဒီထွက်ပြီးတော့အဲ့နာမှာပတ်ပြီးလမ်းလျှောက်ကြပေါ့အပြင်မထွက်ကြဘူးလေဆယ်ရန်ကျောင်းသားပေါ့အပြင်မထွက်ရဘူးဆိုတော့အပြင်ရမ်းထွက်ချင်ကြအောင်လွန်ခဲ့တော့10နှစ်17နှစ်လောက်17နှစ်လောက်တော့ရှိသွားပြီပေါ့နော်10အေးလွန်ခဲ့တော့17နှစ်ဆိုတော့တော်တော်ကြာခဲ့ပြီပဲယူလေးရဲ့ပြောစရာအခုချိန်ဆိုလမ်းထဲမှာလည်းပြောစရာကြီးဖျားရှုပ်ခိုးပြီးမြင်ခနာထွက်လာအောင်အမလီမလုပ်ပါနဲ့ဗျာလက်စွပ်လေးပန်းတကူဗျာပိန့်တောင်းနဲ့ကိုရီးယားမင်းသားဟိုတဲ့ရိုက်ခံမယ်နော်တုံးနဲ့ဟုတ်တယ်အဲ့တော့အဲ့လိုမျိုးမြန်မာကားတွေရလို့ပဲမြန်မာကားတွေကမြန်မာတရေကားတွေဆိုလို့ရှင်ပြန်မလာအလိုအင်းကြီးအဖြူနဲ့လေသဘင်ရှင်နဲ့အဲ့တူကပြောနေအောင်ပြောနေအောင်ဟိုကြည့်ကြည့်လေအဲ့တူကလည်းအဲ့လိုမျိုးပဲတကယ်ကိုတငယ်ချင်းတွေအကုန်လုံးအဲ့မှာအော်ဒရိုင်းကိုကြော်ပြီးကျွန်တော်ပြန်ဝင်တဲ့အချိန်မှာအာအဲ့မှာမတက်ကြည့်အလိုရက်နေတာပေါ့နော်ဒါမှပြီးလည်းပြောဖျားကြအောင်ကျွန်တော်ကြောက်ကားလန်ရနဲ့ကောမက်ဒီယာလေးအမှန်တမ်းပြောကျွန်တော်မျက်စိရှိနေကြည်နေနေပပပပဆိုတက်သွားလို့ခဏလေးခဏညမလေးဘူးကိုကြီးကောမေးရအားတော့မရှိတော့ဘူးအေးတန်တာဆိုးပါလည်းမသိစီးပြီးမြဲမြဲရိုက်ထားပါတယ်အခုလောဆယ်6ကားမြောက်6ကားမြောက်ဒေါင်းရင်မြန်ပုံနေပြရလဲလောဆယ်အရန်ကိုကျွန်တော်အရန်ကိုမှုဝင်နေပြီပေါ့မှုဝင်နေဆိုတာဇက်ကားထဲမှာကျွန်တော်တို့အရန် feeling ရနေပြီပေါ့နော်အရန်ကိုတော့တေချာတော့ view site ထားပါတယ်ချားကိုင်းလည်းမတူပါပုံပြမလို့မပြတော့ပါဘူးထောင်းရင်မြန်နေပုံထောင်းရင်မြန်နေမှာအရွယ်လေးလည်းပြောင်းသွားတယ်နောက်နေ့ကျမှပဲလာဝပြရအောင်ကျွန်တော်တနေ့တားရိုက်ပြီးသွားတဲ့ဟာတွေကြာဒီဖုန်းကကျွန်တော်ကတနေ့တားရိုက်ပြီးတဲ့ဟာတွေအကုန်လုံးဒီထဲမှာထည့်ထားတာပေါ့နော်ကျွန်တော်စင်းနေကုန်မှတ်ရတာတောင်းရင်မြန်ကျွန်တော်လောလောဆယ်တော့အားရနေရပါတော့အာ6ကားမြောက်မှာပိုကောင်းလာတယ်လို့ကျွန်တော်ခံစားမိရပါတော့အဓိကဆရာသမားတွေလည်း
ဆရာသမားတွေဟေ့ပြလို့မရဘူးပေါ့နော်အမီးပေးလို့မရဘူးကျွန်တော်အမီးပေးရင်ကျွန်တော်ပြောခံရမှာပေါ့ပြလို့မရတော့ဓာတ်ပုံနေပဲကြည့်လို့ရမှာဗီဒီယိုတွေရောကြည့်လို့မရသေးဘူးပေါ့နော်ဟောဆို6ကားမြောက်မှာအာဆရာသမားတွေရဲ့ပြလာတဲ့နီးလန်းနေနဲ့ပို့ပြီးတော့ပို့ကောင်းလာသလိုခံစားရတယ်ပေါ့နော်ပို့ကောင်းလာရဲ့ဆိုတာကိုတွေ့ရပါဒါပေမဲ့ပြိတ္တသက်မှတ်မှာကိုကတည်ရမှာဆိုတော့ကောင်းဆုံးတော့လုံနေပါအဲ့အတွက်လည်းပို့ပြီးတော့အားဆိုင်နေပေါ့နော်အချစ်ဖွဲ့လေးညီရဲ့လက်စုကဩအဲ့ဒါဇာစကားထဲမှာယူရီးယားရေးစင်ပေးရအရှိကအစိတ်ကားယုံနေပြမှာပါအစိတ်ကပြမှာအာအရှိတကုံမှာလည်းပြမှာတောင်းတကုံလို့ပေါ့ဒါကျွန်တော်အဲ့ဂျုံတွေကတော့မသိသေးဘူးပေါ့နော်ငုံကုံခိုင်းလဲတပွဲမှမနိုင်နဲ့ကိုယ်စီရမက်နေလည်းများလောင်ဟုတ်တယ်အဲ့ဒီကမိန်းမတယောက်ပြီးတယောက်ယူတာ I'm only rating your life on Instagram. မလေး။ဘောစစ်ကပေးအဘောစစ်ကချင်းရပြောင်းဝင်လာ။ Facebook တင်ပါတယ်ထက်လင်ကာကြော်လာမသိဘူး။ Today I play with you. Today I played. Today I play with you with your spudo. All တုံတုံ။အင်္ဂလိပ်စာတွေကအများကြီးအကုန်လေးလာအင်္ဂလိပ်စာတွေကတော့ရှိရှိကြုံကြုံလုံးဖုန်းတုံးလို့ရှိရင်လည်းအဲ့လိုမျိုးကျွန်တော်အဲ့ဘက်အဲဒီကိုဗစ်ကာလာတော့ပို့လောက်ဖြစ်တယ်ပေါ့နော်ခုကတော့ဒီကားထဲမှာပဲအာရုံစိုက်နေရောလေအာချာအဲ့တိတ်မကြည့်ပြုဖြစ်နေဒီနေ့ရိုက်ထားတဲ့ဟာပြန်ကြည့်ပြုရှင်ပြန်ပြီးတော့ကိုတော့နည်းနည်းဟိုပြန်ပြီးတော့ဟိုလိုအပ်တာတွေအကုန်လုံးပြန်ထွင်းရတာပေါ့နော်ပြန်ထွင်းရတယ်ဆိုတာဟိုsecret တွေဇာညွှန်းနေနဲ့ပတ်သက်ပြီးတေးချပြန်ဖတ်တာအဲ့လောက်ရတာပေါ့နော်ဆိုတော့ဒီမှရိုက်ထားတဲ့ဗီဒီယိုလေးတွေတော့အများကြီးပဲဒီကားတော့ကိုပေါ့နော်ဆိုတော့အဲ့တော့နည်းနည်းပုံစံလေးလည်းပြောင်းသွားမှာလို့ရှေ့နဲ့နောက်လေးလည်းလှုပ်ထားတာလေးရှိရမှာကိုနိုင်လေးရေ name ခေါ်ပြီးပါလားအဲ့မဲ့ဤမှာကျွန်မ IQ စိုက်ပါကျေးဇူးတင်ပါတယ်အကုန်လုံးအာဒီ7နာရီထိုးရမယ်ဆိုတော့7နာရီထိုးရပြီထိုးရပြီဆိုအားလုံးအိတ်ကြပါတော့ကျွန်တော်လည်းဖျားရှုပ်ခိုးလိုက်ပါအောင်မယ်ဖျားရှုပ်ခိုးမယ်ဖျားရှုပ်ခိုးပြီးသွားလို့ရှိရင်ကျွန်တော်လည်းဆော့ဆော့အိတ်ပါမယ်မိနစ်ကြာရင်ကျွန်တော်အစောကြီးဂျင်သွားရမယ်ရှူတင်သွားရမှာဖြစ်တဲ့အတွက်ကိုဆိုင်ကြီးရဲ့လျံလျံမူရန်ရှူတင်မိနစ်ကြာလည်းစဉ်းစားမှာဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်လည်းအိပ်ပါတော့မယ်ပြီးလို့ရှိရင်ဖျားရှုကိုပြီးသွားလို့ရှိရင်ပေါ့နော်ဆိုတော့ကျေးဇူးတင်ပါတယ်မုံမှတီကိုဒုတိယတစ်ခေါက်ပြတဲ့အခါမှာလည်း3ယောက်မှာပထမတစ်ယောက်ကမမလားဟုတ်တယ်ပထမတစ်ယောက်မမရဲ့ရွှေတူညီမလေး3ယောက်စက3ယောက်ဖြစ်နေပါတော့ဆိုတော့ဒီလာမင်းတာစမ်းမှာအဝေးလိုသေးရယ်လာမင်းတာစမ်းမှာကြာမြှို့လို့မျောလို့မရသေးဘူးတင်စာမောရဲ့တင်စာမောရဲ့လာမင်းမျောလာမင်းတာစမ်းမှာနည်းနည်းလိုသေးအဲ့ဒါ9ကားမြောက်ပေါ့နော်အခုက6ကားမြောက်ဆိုတော့အကောင်းဆုံးလို့ရအောင်လုပ်ပါမယ် fighting shooting ကြာလာလေလို့မရဘူးပြ shooting မှာကြာကျွန်တော်တို့ကအခုက covid ကာလဖြစ်နေတဲ့အတွက်ပုံမှန်လိုမျိုးမဟုတ်ဘူးတေချာကယူဆိုင်ပြီးရိုက်တာဖြစ်တဲ့အတွက်အဲ့တဲ့လက်ခံလို့မရဘူးဖြစ်နေပေါ့နော်ရှူတင်တော့လာလို့မရဘူးဖြစ်နေအဲ့တဲ့လက်ခံလို့မရဘူးကျွန်တော်တို့ဒီ setting နေ crew လူအရန်အနည်းဆုံးဖြစ်သွားပြီပေါ့နော်လောက်ပါဆိုတော့အာလောက်ရတာဖြစ်တဲ့အတွက်အဲ့တဲ့တော့ခေါ်လို့မရဘူးပေါ့နော်အားကြောင့်ပါကဲအားဆိုအားလုံးပဲ good night ပါ have a sweet dream have a nice dream အားလုံးကျေးဇူးတင်ပါတယ်အခုမုံမတီလေးကိုကြည့်ပေးကြတဲ့အတွက်အားလုံးကိုအရင်နဲ့ချစ်ပါတယ်အရင်လေးကျေးဇူးတင်ပါတယ်နောက်ရက်ဒီကြရလို့ရှင်လဲ Instagram နေပြီး like လေးလွှင့်မယ်နောက်ပြီးလို့ရှင် Facebook ကလည်းထပ်ပြီးလွှင့်ပါမယ်အတွက်အားလုံးပဲအိတ်ကြပါတော့ဆုစုနွယ်အပိနေပါရဲ့ကျေးဇူးပါဆုစုနွယ်အေးဟိုဆိုတယောက်ချင်းနေနာမည်တွေလည်းကျွန်တော်ခေါ်ပေးကြပါတယ်တို့ပေမဲ့ဟို
နာမည်ဒီအကုန်လုံးကတက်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 မြန်တော့လေးတည်ရမှာဒါပေမဲ့ကျွန်တော် memory ထဲမှာအားလုံးရှိပါတယ်တယောက်ချင်းစီတိုင်း comment ရေးတဲ့လူတွေအကုန်လုံးနာမည်တွေအကုန်လုံးကျွန်တော် memory ထဲမှာအကုန်မှတ်ထားပါတယ်ကျွန်တော်အထင်မသေးနဲ့ကျွန်တော်အကုန်လုံးမှတ်ပြီကျွန်တော်လူတွေနာမည်တွေမြို့တွေအဲ့လိုမှတ်ကြအောင်ဆိုအရန်ကြွန်းတယ်အဲ့လိုကျောင်းမှာတော့တင်ချပု္ပ္ပာတွေ့ရတာကျွန်တော်ကြာတာပေါ့နော်ဒါပေမဲ့ကျွန်တော်အဲ့လိုတင်ကနန်းတွေလည်းဖြတ်ထိုးပေါင်းရတာရတယ်နာမည်တွေမှတ်ရတာမြို့တွေမှတ်ကြတာအဲ့ဒီကိုယ်ပွားရဲ့ memory တွေမှတ်ကြတော့ကျွန်တော်ရမ်းကြိုက်တယ်ဆိုတော့အခါကျရင်ကျွန်တော်နှုတ်ဖျားနေပြီးတော့နာမည်တွေမခေါ်လိုက်မိရင်တော့ပေါ့နော်အာကျွန်တော်မျက်လုံးထဲမှာမြင်လို့ရှိရင်ကျွန်တော်ရင်ထဲထိရောက်ပါတယ်အဲ့တော့ comment ရေးရတာကိုယ့်အတွက်ဟိုအဖက်မတင်ဘူးလို့မထင်ပါနဲ့ပေါ့နော် comment တွေရေးနေရတဲ့အတွက် Robin နောက်ပြန်ပြီကောမက်ဒီရေးနေတဲ့အတွက်အဲ့ကောမက်ရေးတဲ့လူတွေတယောက်ချင်းစီကကျွန်တော်မခေါ်လိုက်မိပြီးအပေါ်ရောက်သွားပြီမသိရမလားကျွန်တော်မျက်လုံးနေရနေပြီကျွန်တော်နှလုံးသားတိပို့ပေးပါတယ်အဲ့ကြောင့်မို့ကျွန်တော်အကုန်လုံးမှတ်မိပါတယ်ကျေးဇူးတင်ပါတယ်ဆိုတော့နောက်တစ်ခုကျွန်တော်မှတ်မိလားလို့ပြောရင်ကျွန်တော်မကြိုက်ဘူးဘာလို့လဲဆိုတော့ကျွန်တော်အကုန်လုံးမှတ်မိတယ်အဲ့ဆိုတော့အဲ့သူပြောနေနေမှာအမောင်မှတ်မိတယ်မှတ်မိလားဟုတ်အဲ့လိုမျိုးပေါ့နော်ဆိုတော့အဲကျွန်တော်နာမည်ခေါ်လိုက်မှမဟုတ်ပါဘူးကျွန်တော်မျက်လုံးနဲ့ရောက်သွားပြီဆိုလို့ရှင်ကျွန်တော်မျက်လုံးကအမြင်မိသွားတယ်ဆိုလို့ရှင်ကျွန်တော်နှလုံးသားတိရောက်သွားလို့ရှင်ကျွန်တော်အုံတော့ကလည်းမှတ်ပြပါတယ်အဲ့အတွက်အလုံးကျေးဇူးတင်ပါတယ်ဆက်နော်အလုံးရမ်းချစ်ပါတယ်ကျွန်တော်စူးစမ်းရတာဟုတ်ပါတယ်မစားလေးရေးရကြုံနော်ဆက်ကျွန်တော်စူးစမ်းရတာလည်းအရန်ကိုကျွန်တော်တို့အရန်တတ်မှုရှိပါတယ်ဘယ်နာကျွန်တော်နောက်မှာကျွန်တော်အမာခံမို့နော်သူများရဲ့အများကြီးနဲ့ပြောတဲ့စကားလေးကျွန်တော်အရန်သဘောကျတယ်ကျွန်တော်ဆိုဖန်နီကသူ့အရန်ချစ်တာပဲဆိုရဲစကားလေးကဒါပြောလိုက်တို့လားဘယ်နှလုံးမှမရှိပါနဲ့အရန်နဲ့ဆိုင်နေပေါ့နော်ဆိုရဲတို့ဆက်ပြီးချစ်ပေးကြပါဆက်ပြီးကျွန်တော်အားပေးပါမယ်အဲ့ဆိုအဲ့ကြောင့်မို့လဲကျွန်တော်ကအာတောင်းရင်မြန်ကိုအရန်အားထည့်နေပါတယ်အဲ့ဆိုကိုကတော့ဆောင်မှုဘွဲတော့ဖြေရမှာပေါ့နော်တို့ပြင်မဲ့အမှတ်ပေးရမှာပြိတက်တွေဖြစ်တဲ့အတွက်အမှတ်ပေးမဲ့ကျွန်တော်ရဲ့ပြိတက်ကျွန်တော်ဇော်ကြည့်တွေကတော့ကျွန်တော်ရဲ့ judge တွေဖြစ်မဲ့အမှတ်ပေးရတဲ့ဆရာဆရာမတွေပေါ့နော်အမှတ်ပေးရတဲ့ဆရာမတွေကျင်းနေဖို့အတွက်ကျွန်တော်အခုချိန်မှာចောင်းသားတယောက်ဖြစ်နေရပေါ့နော်ចောင်းသားလေးရဲ့စာရမ်းလုပ်နေရတယ်ပေါ့နော်စာလုပ်တယ်ဆိုတာလဲဇလန်ထဲမှာကျွန်တော် 100% အားစိုက်နေရတယ်ကျွန်တော်ဟောကားရီအကုန်လုံးကျွန်တော်ပေါ့ပြပြမရိုက်ဘူးပေါ့နော်ပေါ့ပြပြလည်းမရိုက်ချင်ဘူးပေါ့ပြပြလည်းပြိတ္တရှိမရောက်စေချင်ဘူးပေါ့နော်ဆိုတော့ကျွန်တော်ချိရတာနဲ့တန်အောင်မတင်ဆွေကျေးဇူးပါအမရေဆိုတော့ကျွန်တော်ချိရတာနဲ့တန်ကျွန်တော်ထပ်စော်ချိရတာဒီထက်ပိုပြီးတန်စီချင်ပါလေအဲ့တော့ကျွန်တော်စူးစမ်းပါမယ်17နာရီကြော်ပြီးဆိုအလုံးမဲအိတ်ကြပါအဲရဟန်းကိုပျော့ပါတယ်အခုလိုပဲပြောရတာပေါ့နော် Instagram မှာပြောရကြလုံးဝကြည်ငယ်လူကရော့မသွားဘူးပေါ့နော်ဆိုတော့အားလုံးကကိုလူတွေအကုန်လုံးကစစ်ချလိုက်တဲ့လူတွေမှမပြည့်ရှိရဲ။အောင်မကြတော့လည်းဟိုဒါမြင်နေရတော့လည်းကြည့်ရတူရရှိမယ်ပြန်ထွက်သွားရတူရရှိရင်ရှိမယ်ပေါ့နော်။ဆိုတော့ဟုတ်တယ်ကျော်ထဆော်ဦးတဲ့တက်တက်လှုပ်ဆော်ကြည့်ဒီမှာမနေဟုတ်ပါတယ်။အဲဆိုတော့မင်းတုဇော်မင်းတုဇော်ဆိုတော့ကျွန်တော်ရဲ့ဇော်ကြီးအမှတ်ပေးမယ့်ဆော်ကြီးလေးရှိရကျွန်တော်အမှတ်ပြည့်ပြန်လိုချင်ပါတယ်အဲကြောင့်မို့ထောင်းရင်မြန်ပုံနေပြီးမှစာရေးလိုထားချင်တဲ့ဇာတ်ကောင်းကိုကျွန်တော်အမှတ်ပြည့်လိုချင်ပါတယ်ဆရာတို့ကျွန်တော်စူးစမ်းပါမယ်အလုံးကျေးဇူးတင်ပါတယ်ဒီကားရေးပြီးရင်ကျွန်တော်ရုပ်ရှင်ကားရေးထပ်လာဖို့ရှိပါတယ်ထပ်ရိုက်ဖို့အတွက်ကျွန်တော်ပြင်ဆင်နေပါတယ်ဆိုတော့လောလောဆယ်တော့ဒီကားရဲ့ကုန်တိုင်လေးကိုတော့ 100% အားစိုက်ထားပါတယ်ဆိုတော့အားလုံးကျေးဇူးအများကြီးတင်ပါတယ်အားလုံးရမ်းချစ်ပါတယ်ကဲအားလုံးနှုတ်ဆက်ပါတယ်ဒီအာကြည့်နေတဲ့လူတွေအကုန်လုံးနားလိုက်တယ်လို့ပဲသဘောထားပါတော့